2023ခုနှစ်လူမှုဖူလုံရေးနီးဥပဒေမူကြမ်းရေးဆွဲရန်နဲ့ပတ်သက်ပြီးအလို့ယုံဆွေးနွေးပွဲတစ်ခုကိုရန်ကုန်မှာ AB တရက်နေ့ကကျင်းပခဲ့ပြီးအလို့ရှင်လူ့သမားကြားအခွင့်အရေးတွေအကြောင်းဆွေးနွေးခဲ့ပါတယ်အလို့သမားအလို့ကိုင်းနဲ့လူမှုဖူလုံရေးဝန်ကြီးဦးမောင်မြင့်နဲ့ဒုတိယဝန်ကြီးဦးမြင့်လိုင်တို့အပြင်အလို့သမားနဲ့အလို့ရှင်ကိုယ်စားလှယ်တွေတက်ရောက်ခဲ့ပြီးအလို့သမားအာမခံကပ်ပြားတွေကိုအမြန်ဆုံးထုတ်ပေးသွားမယ်လို့ဆိုပါတယ်ကျန်းမာရေးဆောင်ရှောက်မှုလူမှုရေးဆောင်ရှောက်မှုထိခိုက်နေနိုင်ခြင်းပင်စင်နဲ့အလုပ်လက်မဲ့ခံစား권တွေကိုနေဥပဒေနဲ့ထည့်သွင်းရေးဆွဲထားတယ်လို့ဆိုပါတယ်လူမှုဖူလုံရေးနေဥပဒေကြမ်းထဲမှာအလုပ်ရှင်ဘက်က900ခန်းတုံးအလုပ်သမားဘက်က600ခန်းတုံးအာမခံခြင်းထည့်သွင်းရမှာဖြစ်ပြီးကျန်းမာရေးအတွက်အလုပ်သမားစေယုံမှာသာမကပုဂ္ဂလိကစေယုံတွေမှာပါကုသနိုင်မှုစီစဉ်ပေးမယ်လို့ဆိုပါတယ်လူသမားတွေကတော့လူရှင်တွေကိုစူပါတယ်ပေါ့ပါတယ်။တတိယပြောရမယ်ဆိုရင်အဲ့ဒီအနေနဲ့ပုံစံမှာပါဖြစ်တဲ့ဒီဒီကဘက်ကစ်တွေကိုလုပ်နိုင်ရဲ့ဆိုရင်တို့တွေဒီစတဲ့စစ်တွေလေးတို့ကလို့ဒီပါတယ်။ကျွန်တော်ရဲ့ဥပဒေထဲမှာဒီကွန်ပျူတာစက်တက်ရရတဲ့ပါတယ်လို့လူကြီးရဲ့ဒီဥပဒေပေါ်မှာသိချာလူကြီးရောဥပဒေပေါ်မှာကျွန်တော်ဒီဘလိုက်စုဥပဒေတွေတို့ကအဲဒါပဲဖြစ်ပါတယ်ကျွန်တော်တယောက်လာရတဲ့ပညာရှင်များကိုကျွန်တော်တယောက်လာရတဲ့သူတို့ကိုလည်းညားပေါ့ကျွန်တော်တို့သူတို့လည်းသိကိုယ်တွေများပေါ့သူတို့ပါရတဲ့ခါလေးမှာသိပါလို့လည်းပုံစံအားလုံးတွေပေါ့ဒီဘတ်တော့ကဒီလိုရဲ့အမြင်များကိုဒီလိုလာတက်ကြတာနေကြသူတွေကပါတော့ကျွန်တော်တွေအားလုံးဒီလိုရဲ့အမြင်ကိုသူတို့ပါကုန်တယ်ကြီးများနဲ့ဆက်မှုလက်မှုလုပ်ငန်းရှင်များအတင်ယုံUMSCCI မှာကျင်းပတဲ့ဒီဆွေးနွေးပွဲမှာနေဥပဒေကြမ်းကိုလေးလာဖို့အချိန်သိမ်းမရခဲ့တာကြောင့်ဒီဆွေးနွေးပွဲမှာအသေးစိတ်ဆွေးနွေးဖို့အားနည်းချက်တွေရှိခဲ့တယ်လို့ဆိုပါတယ်။ဟုတ်ပြီ၊ဒီခါလာဖို့ကတော့ကျွန်တော်အချိန်သိမ်းခဲ့တာ။အစိုးရကလည်းအချိန်သိမ်းပြီးတော့လည်းဖိတ်တာပြခဲ့တာလား၊အလို့ရှင်တွေကလည်းအချိန်သိမ်းပြီးတော့ဖိတ်တာပြခဲ့တာလားကျွန်တော်နေ့ရက်အချိန်ထား။အဲ့ဒီရက်အချိန်ရပြီးတော့ကျွန်တော်တို့ဒီဥပဒေကိုလေးလာဖို့ပြောဆိုတာကျွန်တော်တို့လုံမှာလည်းပြင်ဆင်ဖို့ထောက်ပါဘူး။အားလုံးတို့နောက်နောက်ပုံပြီးရန်ကိုကျွန်တော်တို့ဒီဆွေးနွေးပြန်ပါမယ်ဆိုလို့ရှိရင်အချိန်လုံးနောက်တဲ့အချိန်ကိုကြည့်ပြီးပါဆိုကျွန်တော်မှတ်လို့ရတယ်ပေါ့ဗျာ